မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဖျာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်ကျွန်တော်ခြေစတော်ကြောင့်2024ခုနှစ်စက်တင်ဘာလ19ရက်နေ့သို့ရောက်ရှိလာပါပြီပို့ဆောင်တော်မူသောဖျာသခင်ကိုခြေစွတင်ပါတယ်နေ့ရက်စင်တိုင်းကြည့်ရှုသူအားလုံးကိုဖျာသခင်ကောင်းချီးပေးပါစေနှုတ်ဘတ်တော်တို့ဆက်ကဆုတောင်းကြပါစို့အဖဖျာရှင်ခြေစွတင်ပါတယ်နေ့တိုင်းနောက်ကတော့ကြည့်ရှုသူအားလုံးကိုကောင်းချီးပေးပါရစေ။ဒီကနေ့ညနေလေးကျွန်တော်တဖန်ပြန်လဲတွေ့ဆုံရလို့ချီးမွမ်းနေ။အခုလဲကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါ။သခင်ယေရှုနာမအားဖြင့်ဆုတောင်းနဲ့ဝေငှပါရစေဖျား။အာမင်။ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရစေ။ကျွန်တော်ကျောင်းသားတွေမှာဘလတ်ချိုင်းနဲ့အစပြုတဲ့အမိရှိတဲ့သူတွေကျွန်တော်နားထောင်နေပါရစေ။ဟောကျောင်းသားတွေမှာဘလတ်ချိုင်းနဲ့အစပြုတဲ့အမိရှိတဲ့သူအများကြီးရှိတယ်။အဲ့ဒီထဲကနေကျွန်တော်10ယောက်ကျောင်းနားထောင်တာဒီကနေ့10ယောက်ကျောင်းเนาะ10ခုမြောက်ကိုရောက်ပါပြီအဲ့ထဲမှာလူနာမည်တွေပါတယ်မြို့နာမည်တွေပါတယ်အဲ့တော့ဒီကနေ့ဒီ10ခုမြောက်ပြီးရနောက်ထပ်5ခုပေါ့เนาะ plus နောက်ထပ်5ခုထပ်တိုးပြီးကျွန်တော်နားထောင်အောင်မှာဖြစ်တယ်အဲ့ဒါကြောင့်စုပေါင်း15ခုနားထောင်မှာဖြစ်တယ်ပထမတော့ကျွန်တော်10ခုပဲပြောဖို့ဒါပေမဲ့ဘလချိုင်းနဲ့သက်ဆိုင်ပြီးထပ်သီးသင့်တဲ့အရာလေးတွေရှိသေးတယ်အဲ့ဒါကြောင့်နောက်ထပ်5ခုထပ်တိုးပြီးနားထောင်မယ်အဲ့တော့ဒီနေ့ကတော့စုပေါင်း10ခုမြောက်ကိုနားထောင်မယ်နောက်နေ့ဒီမှာကျန်တဲ့၅ခုဆက်နားထောင်သွားမှာဖြစ်တယ်။အဲ့တော့နံပါတ်1ကတော့ဘက်ဇေဒာဆိုတာမြို့ဖြစ်တယ်။ပေထရုအန်ဒရီဖိလိပ္ပုတို့နေခဲ့တဲ့မြို့ဖြစ်တယ်။နံပါတ်2ကတော့ဘေသနိယွာသခင်ယေရှုနဲ့အလွန်ရင်းနှီးတဲ့ယွာပါ။မာရိမာသလာဇရုတို့နေတဲ့ယွာဖြစ်တယ်။နံပါတ်3ကတော့ဘီဇလီလထူးခြားတဲ့အတတ်ပညာတွေကိုဘုရားသခင်ကသူ့ကိုတက်ခွင့်ပေးတယ်။ဒီတဲရောမှာရှိတဲ့ပစ္စည်းကရိယာဒဇာဗလာတွေကိုသူကအထူးဖြင့်တိဆောက်ပြီးတော့လှုပ်ဆောင်ရတာဖြစ်တယ်။နံပါတ်4ကတော့ဘီလဟာဘီလဟာဆိုတာကတော့ယခိလရဲ့ကျော်မဖြစ်တယ်ယကုတ်နဲ့သူနဲ့ညားပြီးဒန်နဲ့နတ်သလီဆိုတဲ့သားမွေးခဲ့တာဖြစ်တယ်နံပါတ်5ကတော့ဘီလရှာဇာဘာဘလုံရှင်မြန်တစ်ပါးဖြစ်တယ်ဒီဘုကနေဇာရဲ့မျိုးဆက်ဖြစ်တယ်ညံ့ဖြစ်တယ်လို့ပြောရင်လည်းမပါဘူးမထီလေးစားလုပ်တယ်ဖယားသခင်ကိုမထီမဲ့မြင်ပြုတဲ့အခါမှာဗိမာန်တော်ကခွက်တီနဲ့အရက်တောက်တဲ့အခါမှာနောက်ဆုံးမှာအဲ့ဒီညမှာပဲအသက်ခံရပြီးနန်းချခဲ့တဲ့ဘယင်ဖြစ်တယ်အမ6ကတော့ဘာရဘသူကတော့ဂျူးလူမျိုးတွေရဲ့ဇီလုတ်ဆိုတဲ့အဖွဲ့ဝင်တူဖြစ်တယ်။ယောမန်ဆိုးရွားကိုပုံကန်တဲ့သူလို့သတ်မှတ်ချင်းခံရတယ်။တခိရှုကားတိုင်းတက်တဲ့ကပိလက်မင်းကတယောက်ကိုလှုပ်ပြီးရုံထုံးစံရှိတယ်ဆိုတော့ဂျူးတွေကဘာရဘကိုလှုပ်ပြီးပါတခိရှုကားတိုင်းတင်ပါဆိုပြီးတောင်းဆိုခဲ့တယ်။ဒါကြောင့်ဘာရဘဟာတခိရှုအားဖြင့်လွတ်မြောက်ခြင်းရခဲ့တာဖြစ်တယ်။နောက်ခုနှစ်ကတော့ဘောဇဖြစ်တယ်။ရုသရဲ့ယောက်ချားဖြစ်တယ်။ဆာလမုန်နဲ့ယာခတ်တို့ရဲ့သားလည်းဖြစ်တယ်ဘောဇာအဲ့တော့ဒီဘောဇာနဲ့ရုသနဲ့ညာပြီးမွေးတဲ့သားအောဘအောဘသားယေရှေယေရှေသားဒါဝိဖြစ်တယ်ဒါဝိရဲ့ဘိုးဘီတူဖြစ်ခဲ့တယ်နံပါတ်၈ကတော့ဘီသလနော်ဘီသလဆိုတာကတော့ the house of the lord တော်ရဖျားရဲ့အိမ်တော်လို့ဒီပေရတယ်ဒီဘီသလကပထမဦးဆုံးဒီဘေသလကပထမဆုံးနာမည်တမုတ်ခဲ့တာယာကုပ်ကတမုတ်ခဲ့တာအဲဒီအနေမှာနောက်ဆုံးရေယောဘောင်မင်းလက်ထက်မှာဘေသလမြို့မှာနွားဦးတော်သွားရှခိုးတဲ့အဆင့်ထိရောက်ကုန်အန်လောက်ထောင်ကြောက်ဆက်တော့နောက်ဆုံးဒီရေယောဘောင်မျိုးလည်းဆုံးမခြင်းခံတယ်နောက်ဒါရီနဲ့ပတ်သက်ကြောအများကြီးဘေသလနဲ့ပတ်သက်ပြီးရှင်းပြခဲ့တယ်နောက်ပိုင်းမှာတော့ဒီဘေသလဆိုတာကတော့ဒါထော့ပြရဲ့အိမ်တော်ဆိုတဲ့အတိုင်းပဲရေယောဘောင်မင်းရဲ့ဟိုနောက်ပိုင်းလက်ထက်ဒီမှာတော့ကောင်းကြီးပြန်ဖြစ်ခဲ့တယ်ရေယောဘောင်ကတော့လွဲမားစွာကိုယ်ဝယ်ဖို့အဲ့နေရဘူးအတုံးပြုခဲ့ဘူးလေဆိုတော့သွားတွေ့ရတယ်။နောက်ကောတော့ဘာသရှိဘာဥရိယရဲ့မိမဖြစ်တဲ့အီလီယန်ရဲ့သမီးဖြစ်တဲ့အဟိသောဖီလာလို့ခေါ်တဲ့ဒါဝိအားကိုရတဲ့အမတ်ရဲ့မိဖြစ်တယ်။ဒါဝိမင်းကြီးရဲ့ခြေတော်တင်ခံရတယ်။မတရားအနိုင်ကျင့်ခံရသောညာလေသူကြတဲ့မျက်ရည်တွေကိုဘုရားသခင်ကတုတ်ပေးတယ်။ဒါဝိနဲ့သူနဲ့ပထမရတဲ့သားကိုဘုရားသခင်ကသိမ့်ခဲ့တယ်။ဒုတိယမြောက်ရတဲ့ရှောလမုန်ဆိုတဲ့သားကိုဘုရားသခင်ကနမ်းပြီးခဲ့တယ်။ဒါဝိမသားတွေအများကြီးတဲမှာမှဘာသရှိဘသားဒုတိယသားကိုဖယားကနမ်းပေးတာဘာသရှိဘဘက်ကပြန်ပြီးရက်တီပေးတယ်ဆိုတာကိုသွားပြီးတွေ့ရတယ်ဘာသရှိဘကြတဲ့မျက်ရည်အနိုင်ကျင့်ခံရခြင်းတွေကနေဖယားကသူ့သားလေးရှောလမုန်လေးကိုပြန်ပြီးချီးမြှောက်ခဲ့တယ်ဆိုတာကိုသွားတွေ့ရတယ်ဒါတွေကြောင့်အများကြီးနားထောင်ခဲ့ပါပြီဒီနေ့ကတော့ကျွန်တော်ဘာလန်နော်ဘာလန်ဆိုတာက prophet တူဖြစ်တယ်သူနဲ့ပတ်သက်ပြီးကျွန်တော်တို့ကအချက်ငါးချက်ကိုကျွန်တော်နားထောင်မှာဖြစ်ပါတယ်နံပါတ်1ဘုရားချက်ကဘာလန်ဆိုတာကဘောရာရဲ့သားဖြစ်တယ်တောလျာချက်ခန်းကြီး22အငယ်9ကိုဖတ်ကျွန်တော်တွေ့ရမယ်เนาะကျွန်တော်ဖတ်ပြခြင်းနဲ့အာမုံပီ၌စီးသောမြစ်ဤအနားမှာရှိသောပေတော်မြို့နေဘောရာသားဘာလန်ကိုဖော်ပြခြင်းကတောင်တမန်တို့ကိုစေလွတ်၍
အဲ့ဒီဘီမှာရောက်လာတော့လူတစ်မျိုးစီမြေတစ်ပြင်းမြင်းမျက်နာကိုဖုံးသွမ်းလျက်ငါနာမှာနေရာချကြပြီတော်လျာကြခန်းကြီး22ငယ်ငါဒီကျမ်းပိုက်ကပါလေဆိုတော့ဟာလာအဲ့ဒီဘီကနေအစ်စရီတွေကနော်ထွက်လာတဲ့အခါမှာဒီဘာလက်မင်းဆိုတဲ့ဘုရင်ကသူ့နေရာကိုဒီအစ်စရီတွေကဖြတ်တဲ့အခါသူ့နေရာကိုသိမ်းသွားမှာဆိုလို့ ဒီဘာလမင်းဆိုရဲဘုရင်ကသူ့နေရာကိုဒီအစ္စရေးကဖြတ်တဲ့အခါသူ့နေရာကိုသိမ်းသွားမှာဆိုလို့ဒီဘာလောင်ကိုခေါ်ပြီးအစ္စရေးကိုချိန်ဆခိုင်းတာပတ်စံငွေရွှေအထုတ်လိုက်ပြီးချိန်ဆခိုင်းတာဒါအခုလည်းဟာလာဘောရာသာဘာလောင်ကိုခေါ်တယ်ဆိုတာအဲ့ဒါတောင်ဘာလန်ဒီဘောရာဆိုတဲ့သူရဲ့သားဖြစ်တဲ့ဒီဘာလမင်းရဲ့ဒီစီစိန်တွေကိုတတ်မှတ်ပြီးတော့သူကတကယ်တော့ပထမတော့ချိန်ဆိုဖို့သူသွားခ
ချက်ကမိသောပေါ်တာမိပီပေသောမြို့မှာသူနေထိုင်တယ်။အဲကျန်တာထဲမှာဒီမိသောပေါ်တာမိပီဆိုရက်ဒီပီကတော့ဒါနာမည်ကြီးတယ်အလွန်ကျယ်ဝန်းတဲ့ပီတပီလည်းဖြစ်တယ်။အဲ့ဒီပီရဲ့ပေသောဆိုရက်မြို့မှာဘာလံကနေထိုင်တာဖြစ်တယ်။တရားဟောရာကျမ်းကြီး23အငယ်4ကိုဖတ်ရွတ်တွေ့ရမယ်။ကျော်ဖတ်ပြခြင်းနဲ့အကြောင်းမူကားသင်သည်အဲဂုတုပီမှာထွက်လာသောအခါသူတို့ဒီမုံမြင့်ကြီးကိုစောင့်၍ခီးဦးကြိုပြုမလာကြသင်ကိုချိန်စင်းစေခြင်းကမေသောပေါ်တာမိပြီပေသောမြို့၌နေသောဘောရသာဘာလံကိုငှားကြ၏အရဒါကတော့ဟာလာဒီတယောက်ရဲ့အချမ်းမှပြန်ပြောတာနော်ဒါဘုသူပြောလဲဆိုဟာလာမောရှိဦးနော်ဒါပြန်ပြောမောရှိရဒါတယောက်ရဲ့အချမ်းဆိုကြတဲ့ဒါမောရှိကမသိရင်တရားတွေဟောခဲ့တာနော်တရားဝရကျမ်းကိုအင်္ဂလိပ်လိုဆိုရင်ဘာလို့ခေါ်လဲဆိုတော့ Deuteronomy လို့ခေါ်တယ် Deuteronomy Deutro ဆိုတာကဒုတိယ Nomi ဆိုတာ Nomos ပညတ်တော် Deuteronomy ဆိုတာကဒုတိယအကြိမ်ပညတ်တော်များကိုပြန်လဲပြောကြားခြင်းလို့အဓိပ္ပာယ်ရတယ် Deuteronomy တရားဟောရကျမ်းအဲ့တော့မောရှေကမသေးခင်မှာ Israel ကိုဒုတိယအကြိမ်တရားပြန်ဟောတာမမေ့အောင်ဒီတရားဝါကျမ်းပြီးတဲ့အခါယောရှုမတ်စာရောက်တော့သူတို့ကခန္ဓာပြိုဝင်နေပြီလေဒါကြောင့်ဒီ Deuteronomy ဟာလားပြည့်ညတ်တော်များကိုဒုတိယအကြိမ်ပြန်ပေးခြင်းလို့ဒီပေးရတရားဟောအဲ့ချိန်မှာမောရှိတရားဟောတဲ့အချိန်မှာဟာလားဒီအကြောင်းအရာကိုပြန်ပြောပြအဲ့ဒါဘာလဲဆိုတော့ဘာလန်ဟာအစ္စရေးတွေကိုနော်မကူညီတဲ့ပြင်ချိန်ဆဲဖို့တောင်လာခဲ့ဘူးတယ်ဆိုတဲ့အရာဟာလားနော်ဒီဘောရတာဘာလံပေတော်မြို့မှာနေတယ်နော်ဟိုဒုတိယချက်ပေတော်မြို့မှာနေတယ်ဆိုတော့နော်ဒီပေတော်မြို့မှာနေတဲ့ဘာလံဟာချိန်စဲဖို့လာခဲ့တော်ညာလေဘုရားသခင်ကကောင်းငင်တော်မှာနဲ့လမ်းမှာဟာလာဒါမူဝီတားခဲ့ဘာလံမမြင်မြဲအမြင်တယ်ဘာလံစီးတယ်မြဲအမြင်တယ်အဲ့မှာမြဲနှုတ်ကိုဘုရားဖွင့်ပြီးစကားပြောခိုင်းမှာဘာလံသဘောပေါက်သွားတာဟာဒီเจ้าညာလေးကိုတရားဝါကျမ်းမှာပြန်ပြောပြတယ်ပြောချင်တာဘာလံအသက်တာမျိုးမဖြစ်စေနဲ့တတ်မှတ်တဲ့အသက်တာမဖြစ်စေနဲ့ဆိုတာဟုတ်ဒါပြန်ပြီးတော့ဟာလာမောရှိကဣသရေလကိုပြန်ပြောပြတယ်ဖခင်ကပြန်ပြောခိုင်းတယ်ဆိုရဲအရာလေသူတွေ့ရတာဖြစ်တယ်နော်ကဲဦးဘီနော်သုံးတတိယချက်တော့မိုက်မဲတဲ့ prophet တူလို့မှတ်တမ်းတင်ခံနှစ်ပေအခန်းကြီး2အငယ်16နော်ဒီဘာလာဟာမိုက်မဲတဲ့ prophet လို့နော်ဒါမှတ်တမ်းတင်ခံကဲဘလို့မှတ်တမ်းတင်ခံလဲနှစ်ပေ26ချက်ဖတ်ပြခြင်းနဲ့ထိုဘာလန်ဒီမတရားသောအမှုကြီးအခကိုတတ်မှတ်ရတရားသောမုံမုံနော်မတရားတဲ့အမှုကိုအခတ်တတ်မှတ်ပြီးသူလှုပ်ဖို့သွားခဲ့လမ်းမှာဖះတားတို့တကြောင်းနဲ့မတရားသောအမှုကြီးအခတ်ကိုတတ်မှတ်၍မိမိဒုစရိုက်အတွက်ကြောင့်ဆုံးမခြင်းခံရဖျားတကယ်ဆုံးမခြင်းတကယ်ခံနောက်ဆုံးသူတည်ခဲ့ရအဖေကြောင့်ဒီဟိုမူကစကားမပြောနိုင်သောမြဲသည်လူဘာသာစကားအဖြစ်မွဲ့၍ထိုပရောဖက်ဤမိုက်မဲခြင်းကိုမြစ်တားလေကျမ်းစာထဲမှာဒီဘာလံကဟာလာသူသွားတဲ့လမ်းမှာနော်တမချင်းနဲ့သူသွားနေတာเนาะအဲ့ဒီအချိန်မှာပဲဟာလာဖခင်တကယ်ကောင်းငင်တော်ဓာမိုးပြီးတားတယ်အတချို့လည်းပြောဟာဘာလံဖခင်သွားလို့တော့ပြောပေမဲ့ဘာလံကတမချင်းနဲ့သွားနေတာအဲ့ဒါကြောက်ရတယ်ဒီနေ့တခါလေးကျွန်တော်လှုပ်တာအားလုံးကဒီတမချင်းပိုင်အဲ့ဒါရှုပ်ထွေးမှုဖြစ်တယ်ဆုံရှုံတတ်တယ်ဟာသွားတော့သွားတယ်သူတမချင်းနဲ့သူသွားနေတာအဲ့ဒီအချိန်မှာဖခင်တကယ်သူ့ဓာမိုးတယ်ကောင်းငင်မှာ ਨੇ ဓာမိုးတော့ဘာလန်းမမြင်ဘူးသူမြဲမသွားလို့မြဲကိုရိုက်အဲမှာမြဲကိုနှုတ်ကိုဖះဖွင့်ပြီးဘာလန်းကိုစကားပြောခိုင်းတယ်အဲကြမှာမြဲကပြောတယ်ကောင်းငင်မှာဓာမိုးလို့တယ်ဒီတိုင်းသာသွားလိုက်ဟာလာကောင်းပြတ်ပြီတဲ့ဘာလန်းကို
အဲ့ချိန်ကျမှဘာလံကောင်းကင်ဘုံသွားတူရ။အော်ဒီယိုကြည့်ကြမယ်ကျွန်တော်တို့မှာဟာလာတလိ္ဆန်စကားပြောတာနှစ်ခါပဲရှိတယ်။မွေစကားပြောတယ်။ကျမ်းစာထဲမှာအေးဝါမွေရစကားပြောတယ်။ဒုတိယကဘာလံကိုဦးမြဲရစကားပြောတယ်။အော်ကျွန်တော်တို့တော့မှာတလိ္ဆန်စကားပြောဆိုနှစ်ချိန်ပဲရှိတယ်။မွေစကားပြောရရှိတယ်မြဲစကားပြောရရှိတယ်။မွေစကားပြောတာကအေးဝါကိုကြဆင်းခြင်းဖြစ်စေတယ်။မြဲကဘာလံကိုကြဆင်းစေတာမဟုတ်ဘူး။တဲ့မှချင်းပြန်ဖြစ်စေတာ။ကြွားတယ်တော့။လိမ့်ဆန်တော့လိမ့်ဆန်ပဲ။မွေနဲ့မြဲနဲ့စကားပြောရခြင်းကြွားတယ်။တော်ဒီဟာလား။တမောင်းချမ်းမှာမြဲကဘာလံကိုစကားပြောပြီးပြန်တဲ့မှစေတယ်။တပည့်ကျမ်းထဲမှာမြဲကသခင်ယေရှုခရစ်တော်ကိုဟာလား။ဒီယေရုရှလင်မြို့ကိုပို့ပြီးတော့အောင်ပွဲခံရတနင်္ဂနွေနေ့ Palm Sunday တန်လွင်ကတနင်္ဂနွေနေ့မှာပို့ဆောင်ခဲ့တယ်။ဒါကြောင့်ဒီကျမ်းစာကမြဲရဲ့အသက်တာနော်မြဲနေတဲ့ပတ်သက်ပြီးအသက်တာတွေကသူတို့အသက်တာတွေကကောင်းနေဆိုတော့သူတွေ့ရတယ်။ဒါကြောင့်ဒီဘာလဟာမိုက်မဲတဲ့ prophet လို့နှစ်ပေခန်းကြီးနှစ်ငွေ16မှာတမန်တော်ရှင်ပေထရုကသူ့ကိုမှတ်တမ်းတင်ထားတယ်။ဒါကြောင့်ဒီ prophet တွေထဲမှာမိုက်မဲတဲ့ prophet လို့မှတ်တမ်းတင်ခြင်းခံရတဲ့သူတွေမှာဘာလဟာအပါအဝင်ဖြစ်တယ်။နောက် prophet တွေမှာနားမထောင်တဲ့ prophet လို့မှတ်တမ်းတင်ခြင်းခံတာယောနာနိနဝေသွားဆိုတာတာရှုသွားတယ်သူကြောင့်နားမထောင်တဲ့ prophet ဘာလံကြတော့မိုက်မဲတဲ့ prophet တတ်မှတ်တဲ့ prophet ဟောဒီကနေ့ကျွန်တော်တို့သက်တာမှာနားထောင်ခြင်းလည်းရှိရမယ်မိုက်မဲခြင်းလည်းမလုပ်ရဘူးဟာလားတတ်မှတ်ခြင်းလည်းရှောင်ခြင်းရမယ်ဆိုတော့အဲဒါလေးကိုကျွန်တော်တို့အားပေးခြင်းလေနော်ဒါနံပါတ်3ဘာလံသက်တာကဲဆိုမှဖြစ်ဖို့လို့ရေနံပါတ်4ကတော့တတ်မှတ်သောစိတ်ဖြင့်သွားခြင်းကြောင့်ကောင်းကင်တမန်ကြီးစီးတားခြင်းနဲ့မြဲကြီးစကားပြောခြင်းခံရသူခုနကကျွန်တော်ကြိုတင်ဖော်ပြသလိုပဲဟာလားကျမ်းစာထဲမှာတောလျာကျမ်းခန်းကြီး22အငယ်28က31တောလျာ22 28က31မှာဖတ်ရင်ဒီမြဲရဲ့နှုတ်ကိုဘုရားကဖွင့်ပြီးဘာလံကိုစကားပြောခိုင်းရတယ်။သူကဣသရေလကိုချိန်ဆဲဖို့သွားနေတာတတ်မှတ်ပြီးသူသွားနေတာဘာလံမင်းရဲ့ပတ်စံနေရွှေငွေတွေယူပြီးဣသရေလကိုချိန်ဆဲမယ်ဆိုသွားတာကျမ်းစာလည်းပြောပါတယ်ဘုရားကအာဗြဟံကိုမင်းလူမျိုးကိုချိန်ဆတဲ့သူငါချိန်ဆမယ်မင်းလူမျိုးကိုကောင်းကြီးပေးတဲ့သူငါကောင်းကြီးမယ်ဒီကလေးတော်ဘာလံဟာသဘောမပေါက်ဘူးဖြစ်တကလေးချမ်းသာဖတ်ပြီးသဘောမပေါက်လားအဲ့ဒါပူကြောက်ပါလားဘာလံ prophet တယောက် तू ဒီကပေါင်းချမ်းဆိုတာဒီချမ်းသာကို तू သိတာပဲဒီချမ်းကို तू နားလေတယ်ခင်ဆက်ဆက် prophet တွေရဲ့ပေါ်ပြချက်တွေ तू သိတာပဲဒါပေမဲ့ဘာဖြစ်လဲမသိကြအောင်ဆောင်တာဒါကြောင့်လေဖျားကြီးကမြင်းရဲ့နှုတ်ကိုဖွင့်ပြီးကောင်းငင်တပန်ဓာမိုးနေတယ်ဆိုတာတတိပေးတယ်ကဲလာလေကျွန်တော်ဖတ်ကြည့်ခြင်းတယ်တောလေကျန်ကန်းကြီး20နဲ့ငွေ18က30တိမှာထိုကထောက်ပြသည့်မြဲကြီးနှုတ်ကိုဖွင့်တော်မူ၏မြဲကတင်တင်ငေါ့ကို၃ချိန်တိုင်အောင်ဘေးကြောင့်နော်ရိုက်ရမည့်အကြောင်းငါသည်တင်၌ဘယ်သို့ပြုမိသနည်းဟုဘာလံအားမေးလေဘာလံကတင်တင်ငေါ့ကိုကြည်စားပါသည်ကငါ၌ဓာတ်ရှိစေတော့ဓာတ်ရှိရင်တင့်ကိုယခုတတ်မည်ဟုမြဲအားဆို၏သူ့တဲ့ပေးတဲ့မြဲဟိုတော်သူကဘာလံဓာတ်ရှိရင်တတ်ဖို့တော်လို့နေအဲ့အချိန်မှာပဲမြဲကလည်းငါသည်ယနေ့တိုင်အောင်တင်းအစည်းကိုအစဉ်ခံရတော့တင်းမြဲဖြစ်သည်မဟုတ်လောတဲ့နိုင်တခါမြဤသို့ငါပြုတ်ဘူးတော်ဟုဘာလံအားမေးလေမပြုတ်ဘူးဟုဘာလံကပြန်ပြောတယ်ထိုကတော့ပြသည်ဘာလံ၏မျက်စိကိုဖွင့်တော်မူ၍ထောက်ပြဤကောင်းကင်တမန်သည်ဓာကိုမိုးလျက်လမ်း၌ရက်နေသည်ကိုဘာလံသည်မြင်သဖြင့်ဥချ၍ပြောက်ဝတ်လေမြဲကကောင်းကင်တမန်ဓာမိုးတာကိုတွေ့လို့သူစက်မသွားတာစက်သွားရင်ဘာလံကောင်းပြတ်မှာမသွားမလားဆိုဘာလံမြဲကိုရိုက်တာအဲ့တော့မြဲကပြောတယ်မင်းဘာလံကိုပြောတယ်တင့်ကိုဘယ်တော့ငါဒီလိုဟလာဟိုအရက်စကားနဲ့ပြောထော်လော်ကန့်လန့်လို့ဖူးလို့လေငါချစ်တက်လောက်တာမဟုတ်ဘူးဒါအရက်စကားနဲ့ပြောတာအရှိမကောင်းကင်ကမှဓာမိုးထားတယ်အဲ့ဒါတွေ့လို့ရက်လိုက်တာဟိုင်းကျမဘာလန်ကောင်းကင်ကမှဓာမိုးထားတာမြင်ပြီးသူလှမသွားအဲ့ကျမသူဥကျိုးသွားဟောဒီကြည့်ကြရင်ဖြင့်ပရောဖက်တောင်မှဖယားသခင်ပေါ်ပြတဲ့အရာမမြင်ဒါပေမဲ့ပရောဖက်စီးတဲ့မြဲကမြင်တယ်အော်ဇာကောင်လူတွေက prophet ဆိုတော့ဟာဒါအခုမြင်မှာပဲ prophet ရဲ့အတိတ်ပဲမြင်သူလို့အတိတ်ပဲပြန်ပြောမယ် prophet ရဲ့အတိတ်ပဲမြင်သူလို့အတိတ်ပဲ prophet တော့မမြင် prophet စီးတဲ့မြဲကမြင်တယ်ဘာကြောင့် prophet ကမမြင်တတ်မှတ်လို့မမြင်ဒီလောကကြီးမှာအဲ့တတ်မှတ်ခြင်းဟာလူကိုကြဆင်းခြင်းနေကြရှုံးခြင်းနေဖြစ်စီတယ်ဆိုတော့တွေ့ရတယ်အဲ့ဒါသူသတိထား prophet မမြင် prophet စီးတဲ့မြဲကမြင်ကျမကယေဘရိအီလီကိုဖျားစကားမပြောယေဘရိအီလီရှိမှာဝိုင်းကူတဲ့ခလေးလေးရှမွေလောက်ညတကောင်ဖျားယေဘရိအီလီအိမ်မှာသူဘာလုပ်မလဲဆိုတဲ့ကိစ္စအကုန်လာပြောသွားတ
အောင်စရာသိကောင်းတယ်ဒါတွေကဒါကြောင့်ဒီကနေ့ချက်တော်ကြီးကိုမောင်းမှာသင်နဲ့ကျွန်တော်ကရှိတဲ့နေရာမှာဖခင်နဲ့သာအဆက်အသွယ်ကောင်းဖခင်သခင်ကအကုန်ဖော်ပြတတ်တယ်ဆိုတာကိုဒါတက်ဘတ်တော်အဖြစ်သိရတယ်အခုလေ proper ကိုစကားမပြောဘူး proper ကို proper ကမမြင်ဘူးဒီကောင်းငယ်မှာဒါမို့လားဒါမြင်ရမြင်တယ်လူကမမြင်ဘူးတလိဆန်ကမြင်တာအောင်စရာကြီးဒါကြီးအော်ဒီချမ်းပိုက်ကနားလည်အောင်ပြောရင်ဘာလန်သိခါကြမြင်းတော်စကားပြောရတယ်ဆိုတော့အဆင်အနည်းဆုံးဆင်ပေါ့မြင်းစီကနေသူကသင်္ကန်းစာရရေသူကသူမြောက်တော့သင်ရမှာဒါပေမဲ့သူကိုယ်တိုင်သင်္ကန်းစာရတော့ဒီကနေ့ဘာလန်ကဲ့သို့ဘာလန်မင်းခေါ်ပြီးတော့ရွှေတွေငွေတွေအထုတ်လိုက်ပြတော့အဲ့ဒါယူကြည့်ပြီးတတ်မှတ်ပြီးမတရားတဲ့အမှုမှာသွားပြီးဘာလန်မင်းနဲ့သဘောတူပြီးအစ္စရေးကိုချိန်ဆဲဖို့သူသွားနေတာအဲ့ဒါကောက်ကင်မန်းနဲ့ဖျားသခင်ဓာတ်နဲ့မိုးပြီးတားတာမြင်မြင်တယ်သူမမြင်အဲ့ဒါဘာလိုင်းရဲ့အနှစ်ချုပ်ပဲတောင်သူတတ်တာမှာတတ်မှတ်ခြင်းနေနော်အတ္တဓာတ်ထဲမှာဖျားမရဘူးတတ်မှတ်ခြင်းနေများတော့လောကရဲ့ဆွဲလန်းခြင်းနေတိတ်များတဲ့အခါမှာနောက်ဆုံးဘာလိုင်းကဘာဖြစ်သွားလဲနံပါတ်5ဣသရေလအမျိုးသားတွေရဲ့ကွက်မြတ်ခြင်းကိုခံတော်လျာဇာခန်ကြီး31အငယ်10နောက်ဆုံးဣသရေလသိမ့်ပိုက်တဲ့အခါမှာဘာလိုင်းကိုပါတောက်လိုက်ဘာလိုင်းမှာအသက်ခံကျမ်းစာထဲမှာအသက်ခံရတဲ့ prophet ကဘာလံဘာနဲ့အသက်ခံတတ်မှတ်ခြင်းကြောင့်အသက်ခံကြားလို့တော့မကောင်းကျမ်းစာမှာယောနာနားမထောင်နားပိုက်ထဲတော့ရောက်ဘူးလေဒါပေမဲ့ तू ကနောင်တရပြီးနားထောင်တဲ့အခါ तू တရားပြန်ဟောတာနိနဝေမျိုးပြောင်းလဲပြီး तू လည်းလွတ်မြောက်သွားတယ်တော့ယောနာသက်တာနဲ့ဘာလံသက်တာကွာခြားတယ်ယောနာဆိုတဲ့ယောနာလည်းနာမည်ရသိအကောင်းစားကြီးတော့မဟုတ်ပါဘူး तू လည်းနားမထောင်တဲ့ prophet ပဲအခါဒီကျွန်တော်ဟလာအစည်းအဝေးတွေပါသွားရင်နော်လူငယ်တွေတန်တန်းတွေပါအချက်သာတန်တန်းတွေပါသွားလို့ကားတွေပါစီးပြီးသွားကြရင်တခါလေချုပ်လူငယ်တွေကတက်သေးခိုင်ပြောတတ်ကြကားနဲ့သွားလို့လမ်းမှာကားပိန်ပေါ့ဟာအတူကားမှာယောနာပါတယ်ဟေးမဲထော်ရဘယ်ဟုတ်မြိုက်ပြောတယ်သူကယောနာဖြစ်နေတတ်တယ်ပေါ့ကားတခုခက်ခဲကြုံရင်ဒါယောနာပါလို့လို့အတိတ်ပဲပုံဆောင်တယ်ဘာလို့သင်္ဘောပေါ်မှာလည်းသိတဲ့အတိုင်းမုံတိုင်းရောက်လာတာကယောနာကြောင့်ယောနာရေထဲပစ်ချလိုက်တာမုန်တိုင်းရသွားတယ်လေတင်မောဘောပစ္စည်းတွေရေထဲပစ်ချတာမုန်တိုင်းမရဘူးအဲ့နားမထောင်တဲ့ယောနာပစ်ချမှရက်သွားတာဟောဒီကနေ့ကျွန်တော်အိမ်နေမှာလည်းအသတိထားရတယ်ကိုယ့်အိမ်ကပစ္စည်းတွေအကုန်အပြင်ထွက်နေအဲ့ဒါအိမ်မှာနားမထောင်ဘယ်စကားနားမထောင်တဲ့သူရှိနေတယ်လို့အိဗေရအဲ့နားမထောင်တဲ့သူပစ်ချလိုက်မှအဲ့ဒါအိမ်ကပစ္စည်းအပြင်မထွက်တော့တာပြန်ရက်သွားတာအသတိထားရတယ်ဘယ်စကားနားမထောင်ရင်မှတ်ထားပါရှိတာအကုန်ပြန်ထွက်သွားတာဖျားသခင်နားထောင်ကြည့်မရှိသေးတာပြန်ရတယ်ဖျားနာမှာပုံကြည့်ပါစေအခုယောနာဖျားသခင်နားမထောင်တဲ့ကနောက်ဆုံးတင်မောဝပစ္စည်းတွေအကုန်ရေထဲရောက်တယ်နောက်ဆုံးသူ့ကိုပစ်ချလိုက်မှမုန်တိုင်းငိမ့်သွားတာသူက၅ဘိုက်တည်းရောက်တယ်ဒါပေမဲ့၅ဘိုက်တည်းမှာနောင်နာနဲ့ဆူတောင်းတော့သူပြန်လွတ်တယ်နိနဝေကိုမြို့တရားဟောတာသူလည်းလွတ်မြောက်ချင်းရတယ်နိနဝေမြို့လည်းလွတ်မြောက်ချင်းရတယ်ဒါအောင်းစရာပဲဒါပေမဲ့ဘာလန်ကြတော့ဘာတစ်ခုမှလွတ်မြောက်ချင်းမရတဲ့ပြင်သူ့ဘာအသက်ခံဘာကြောင့်တတ်မှတ်တဲ့စိတ်တတိယလောကီမှာဒီတတ်မှတ်ခြင်းတွေကလူကြဆင်းခြင်းပါပဲလေဖြစ်စီတယ်ဆိုတော့သူတွေ့ရတယ်ဒေါက်တာလေးရဲ့ဇာတ်ကြီး31အငယ်10မှာဣသရေလမျိုးသားတွေကဘာလံကိုကွက်မြတ်ခဲ့တယ်ကဲဘလို့ကွက်မြတ်လဲကဲဖတ်ကြည့်မယ်အသေးသက်ခြင်းကိုခံရသောသူတို့တွေဧဝိယေကင်ဇူရာဟူရာယေဘဒီဟူသောမိဒရမ်မင်း၅ပါးပါကြိုက်မိဒရမ်ပြင်းတွေကိုတတ်တဲ့အချိန်မှာပဲတဲ့ဘောရတာဘာလံကိုလဲဓာတ်နဲ့တတ်ကြတယ်ဣသရေလပရောဖက်ဆိုသိလေးစားတာသိကြည်ညိုတာဒါပေမဲ့ဒီ prophet ကြောင့်လီးလည်းမလေးစားဘူးကြည်လည်းမကြည်ဘူး။ဘာကြောင့်လဲလွဲမလာ prophet ဖြစ်တယ်။အသက်ခံ။ကျစားထဲမှာမြင်းစကားပြောခြင်းခံရတဲ့ prophet တတ်မှတ်ပြီးချိန်ဆဖို့သွားတဲ့ prophet ဆိုတာဘာလံပဲ။အဲ့ဒီဘာလံနောက်ဆုံးဣသရေလရဲ့တတ်ခြင်းပဲခံလိုက်ရတယ်။လောက်ဝမ်းနေစရာကောင်း။တမိုင်းပျောက်သွားတယ်။ဘဝကြီးပျောက်သွား။အနာဂတ်ကြီးအကုန်ပျောက်သွားတာ။ဘာကြောင့်လဲ။တတ်မှတ်ခြင်းကြောင့်တော်ဒီနေ့ကျွန်တော်ကတတ်မှတ်ခြင်းကိုရှောင်တော်သူဖြစ်ဖို့လူတွေဘုရားသခင်မကြိုက်တာမဆွဲလမ်းဘူးဘုရားသခင်မကြိုက်တာဒီကလေးဆွဲလိုက်ဘဝပျောက်သွားတတ်တယ်အနာဂတ်ကြီးပျောက်သွားတတ်တယ်တမိုင်းပျောက်သွားတတ်တယ်တောင်းဒီနေ့ကြောက်ရွံ့ကြည့်ပါလေချစ်ရှုတဲ့သူအားလုံးဟာတတ်မှတ်ခြင်းကိုရှောင်ရက်ဘုရားရဲ့နှုတ်ကပတ်တော်တိုင်းအသက်ရှင်နေမယ်လို့ယုံကြည်တယ်သူဘုရားရဲ့နှုတ်ကပတ်တော်တိုင်းအသက်ရှင်နေသောသူတို့ကအနာဂတ်လှပခြင်းကိုသူဖျားကတာဝန်ယူမှာဖြစ်ကြောင်းဖော်ပြရေးနောက်ဆုံးဖြစ်ပြလေးတစ်ခုပြောပြီးနေကုန်ချုပ်ချင်နေ။ကောင်းမအလွန်နမင်ကြီးတဲ့ဟဲ့လားပညာရှင်တွေပေါ့နော်။လူပေါင်းများစွာလေးစားရတဲ့ Thomas Edison ဒါမိသီးတီထွင်ခဲ့လား။နောက်ဒုတိယတယောက် Albert Einstein ဒါတကယ်
ရူပဗီရနဲ့ပတ်သက်ပြီးကပညာရှင်ဖြစ်တဲ့အထူးဖြင့်လူပေါင်းများစွာရဲ့လိစားခြင်းခံရတဲ့ပုဂ္ဂိုလ်လေးဖြစ်တယ်။ဒါပေမဲ့သူတို့နှစ်ယောက်ရဲ့သက်တာသေချာလိလာကြည့်။သူတို့နှစ်ယောက်လုံးကကြောင်းထုတ်ခံရဘူးတယ်။ Thomas Edison ဆိုရင်ငငယ်တုန်းကစာမလိုက်နိုင်လို့နားနေနေလေးလို့အုံနောက်အားနေလို့ကြောင်းထုတ်ခံရဘူးတယ်။ဒါပေမဲ့အောင်းစရာကောင်းတယ်သူမြေဒီကလေးကိုဆုတောင်းပြီးစတဲ့နဲ့ကဒီကလေးကပုံတော့သိကောင်းပြီးတော့မိသီးတူချွန်တဲ့သိပံပညာရှင် Thomas Edison ဖြစ်သွားတယ်။ Albert Einstein လည်းဒီလိုပဲကြောင်းထုတ်ခံရဘူးလေ။ဒါပေမဲ့ကြောင်းလာထုတ်ခံရတာသူကအကောင်းဆုံးစူးစမ်းလှုပ်ဆောင်တဲ့ကလူလောကကြီးကနေတော့အထုတ်မခံဘူး။သူတို့နာမည်ပြောရင်လူတွေလေးစားတယ်။ဘာကြောင့်လဲ။သူတို့လေးစားလောက်အောင်သူတို့ဘုရားသခင်ပေးထားတဲ့ခန္ဓာစိတ်ဝိညာဉ်အစွမ်းရှိသမျှကိုလောကကြီးတို့အကောင်းဆုံးအသုံးပြုပေးခဲ့တယ်အကျိုးပြုပေးခဲ့တယ်။ဒါအောင်သူတို့ကြောင့်ယနေ့ထိပြောရတယ်။ဒါအောင် Thomas Edison တို့ Albert Einstein တို့ကကြောင်းထုတ်ခံရဘူးတယ်။ဒါပေမဲ့လူပေါင်းလူလောကနေရတော့အထုတ်မခံရအောင်လူတွေသူတို့လေးစားတယ်။အဲကြောင့်လူတွေသူတို့အကျိုးပြုခဲ့တယ်။ဒီမှာဘာလန်ကြတော့။ကျန်းစာထဲမှာတတ်မှတ်တဲ့ prophet ဆိုပြီးမိုက်မဲတဲ့သူဆိုပြီးတော့ဆွတ်ထုတ်ခံနောက်ဆုံးအတ္တပါခံလိုက်ရတယ်။ဘာကြောင့်လဲလူပေါင်းသူ့လောကကိုဘာအကျိုးမှသူမပြုခဲ့။ဘုရားတော်လည်းဘုံတော်မထင်ရှာလူလောကတော်လည်းဘာမှအကျိုးမပြုတဲ့အခါနောက်ဆုံးဘာလို့ချင်ခံစီရင်ခြင်းခံတောင်ဒီကနေ့ကျွန်တော်လောကကြီးမှာအသက်ရှင်တဲ့အခါဘုရားတော်အမှုတော်တို့မိမိအသင်းတော်မိမိမိသားစုမိမိဝန်းကျင်မြန်မာပြည်နဲ့ကမ္ဘာကြီးတို့ကောင်းသောအကျိုးကိုပြုလျက်တတ်မှတ်ခြင်းကိုရှောင်ပြီးနားထောင်ခြင်းဖြင့်အသက်ရှင်နိုင်သောသူများဖြစ်ပါစေလို့တာဖီရင်ကုန်ချုပ်လို့လေကျွန်တော်ရုပ်ချင်းစီတိုင်းဖြတ်ရှင်သားပြီးကောင်းချီးပေးပါစေနှိမ့်သက်ခြင်းရှိပါစေချောချင်ညာစီကတော့နှစ်ဖန်တောက်ကြနေမြန်မာစံတော်ချိန်ညနေ၄နာရီခွဲမှာကျွန်တော်ပြန်လိုက်ပြီးတွေ့ဆုံမှာဖြစ်ပါတယ်ကျွန်တော်နှစ်ဖန်၁၇ခုမြောက်ဘာလို့ချနိုင်စားတဲ့သူကိုစပီးနားထောင်မှာဖြစ်တယ်ဖျားသခင်ကြီးစွာကြောင့်ကျွန်တော်မနေ့ကတောင်ဝမြို့မှာသွားရောက်ပြီးတော့ဒီပိတဲ့တော့သူများအခက်ခဲလိုအပ်ဟိုအခက်ခဲကြုံတွေ့နေရတော့သူများကိုသွားပြီးတော့ကျွန်တော်အသေးတော်လေးမှာမြတ်တာပြခွင့်ရပါတယ်ဖျားသခင်နာမဘုန်းကြီးပြီးမင်္ဂလာရှိပါစေဒီကုညီကစီတို့အပြည့်ကြတဲ့ချက်တော်ညီကိုမောင်မအားလုံးကိုထူးပဲကျေးဇူးပြုတယ်လို့ရေချဖို့တဘာဝဘေးရန်နေကင်းဝေးဖို့စစ်ပွဲတွေရပ်တန့်ဖို့အမျိုးမျိုးသောဒုက္ခတွေတဲကလွတ်မြောက်ဖို့လေသတိရဆူတောင်းပြီးဖို့ဖော်ပြလို့နောက်အဲ့မှာပြန်လဲထူထောင်ရည်တွေတွက်လဲကျွန်တော်ထပ်ပြီးနောက်ထပ်ပြီးသွားရောက်ကူညီနိုင်ဖို့ကျွန်တော်ပြင်ဆင်လျက်ရှိပါတယ်သတိရဆူတောင်းပြီးနိုင်ကြောင်းဖော်ပြလို့ပါဝင်ကြတဲ့သူတွေအားလုံးကိုလည်းထူပဲကျေးဇူးတင်ကြောင်းဖော်ပြရင်းဆူတောင်းကောင်းကြီးခံယူလျက်အစီအစဉ်ရုပ်သိမ်းကြပါစို့ခမည်းတော်ဖျားရဲ့မေတ္တာရောသာတော်ယေရှုခရစ်တော်ဖျားရဲ့ကျေးဇူးတော်ဒုက္ခရောက်သည့်ချိန်ဒုက္ခရှိသည့်ကာလလမ်းပြပို့ဆောင်တဲ့တရှုံးကြောင့်ဖြစ်ရွက်ကဆောက်မှခြင်းသည်ကြီးစုတဲ့ online ပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တက္ကောက်ဒီကနေ့ကြီးစုနေတဲ့ online ပရိသတ်သည်ဒီပေါ်သို့တက္ကောက်မချမ်းမာတဲ့သူချမ်းမာခြင်းခက်ခဲတဲ့သူလွတ်မြောက်ခြင်းဒုက္ခရောဂါပြဿနာသောကခံစားနေတဲ့သူတွေဘိဥပကင်းဝေးခြင်းအထူးသဖြင့်မနေ့ကကျွန်တော်တောင်ကူမြို့မှာရေးပေးတဲ့သူများရှိတဲ့အသင်းတော်တွေမှာတွားရောက်ကြလို့မေတ္တာပြကွင်ရသလိုပါဝင်သူတည်တည်ပေါ်ကျော်ပေါ်ပြည့်စုံတဲ့ကောင်းချီးတက်ရောက်စေခြင်းအချို့နေရာတွေမှာယနေ့ထိခက်ခဲပေါင်းများစွာခံစားလျက်လိုအပ်ချက်တွေအားလုံးကိုဖျားရှင်ဖြည့်ဆည်းပေးသလိုပြန်လည်ထူထောင်ရေးတွက်လဲလိုအပ်တဲ့အရာတွေတွက်လဲဖျားရှင်တာ၍ပြည့်စင်လျက်ထိုကဏ္ဍတွက်လဲကျလို့အသင်းတော်ကနေထပ်မေတ္တာပြဖို့ပြည့်စင်ခြင်းကဏ္ဍအသီးသီးပေါ်မှာလဲဖျားရှင်ကောင်းချီးပေးလျက်မိုးနေသောသူတွေကိုမျက်ရည်သုတ်ခွင့်ရသလိုငိုကြွေးခြင်းမြန်မာပြည်နဲ့ကမ္ဘာကြီးရဲ့ငိုကြွေးခြင်းကိုရပ်တန့်စေလျက်ငြိမ်းချမ်းသာယာခြင်းရည်ရည်ရော့ချခြင်းသဘာဝဘေးဒဏ်ဖောက်ပြန်မှုတွေဖယ်ရှားခြင်းမုန်တိုင်းတွေပြက်ပြဲခြင်းယခုရက်ပိုင်းတွင်းမှာမိုးတိတ်ဖို့အတွက်ဆုတောင်းတာဖျားသခင်ကမိုးကိုတိတ်ပေးသလိုသာ၍မိုးရွာတဲ့နေရာမှာရွာစေခြင်းမိုးတိတ်ရမယ့်နေရာတွေမှာတိတ်စေခြင်းဒီကြီးရည်ရှမှုတွေဖယ်ရှားခြင်းအထူးဖြင့်တောင်ကြရည်တွေပြိုလဲခြင်းတွေမရှိပဲနဲ့တောင်တွေပြိုလဲခြင်းမရှိပဲနဲ့ခိုင်ခန့်ခြင်းဘိဥပတ်တွေကင်းဝေးခြင်းတွေတက်ရောက်သလိုဒီကနေ့မွနီချောက်တဲ့မွနီရှင်အားလုံးပေါ်သို့၎င်းမင်္ဂလာနဲ့ပတ်လည်ချောက်သောသူအားလုံးပေါ်သို့၎င်းဘုန်းတော်ဝန်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုတွေနှစ်သိမ့်ခြင်းနဲ့ဆိုင်တဲ့ဂရိတော်ကောင်းကြီးတို့သည်ချစ်ရှုတဲ့ online ပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ယနေ့မှစကာလအစင်းမြဲကောင်းကြီးဖျားဖျားတက်ရောက်ပြီးရှိတည်နေပါစေတော့အာမင်ကျေးဇူးတင်ပါတယ်ကျေးဇူးခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်အဲကျွန်တော်မနေ့က
တွားရောက်မြတ်တာပြတဲ့အရာတွေကိုတော့ကျွန်တော် Facebook မှာတင်ပေးထားပါတယ်။တချို့ Facebook မကြည့်ပဲ YouTube ပဲကြည့်တော့သူများတွေကတော့လာမယ့် Sunday ကျရင်ကျွန်တော်ကြော်ညာတဲ့ကဏ္ဍမှာအဲ့ဒီမှတ်တမ်းလေးတွေကျွန်တော်ပြန်လေးပြဖို့မှာဖြစ်ကြောင်းလေးဖော်ပြပေးလိုပါတယ်။ချစ်ရှိခွန်အားယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ရှက်ကောင်းချီးပေးပါစေ။သင်တို့အားလုံးကိုသိချစ်တဲ့သင်တို့ပေါ်မှာကျေးဇူးတော်နဲ့ညီသက်ချင်းတက်ရောက်ပါစေ။ God bless you all.